Helloအားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကတော့ Alpha နုမဲဖြစ်ပါတယ်ဆိုတော့အရင် episode တွေမှာတော့ကျွန်တော်ဒီမှာပေါ့နော်နောက်ကတစ်ချိန်ဆောက်ခဲ့တယ်ဆိုတော့ဒီနေ့ episode မှာကျွန်တော်နောက်ထပ် building တစ်ခုဖြစ်တယ်ကျွန်တော်နိုင်စင်ကြီးကိုကျွန်တော်ဆောက်သွားမှာပေါ့နော်ဆိုတော့အားလုံးပဲကြည့်လိုက်အောင်ဆိုတော့ကျွန်တော်ဒီမှာပေါ့နော်ကျွန်တော် mod တာဖြစ်ကျွန်တော် resource pack ပေါ့နော်တစ်ခုထည့်တာဘာလဲဆိုတော့ဒီမှာဒီမှာပေါ့နော် crop 3D အဲ့ဒါဘယ်လိုလဲဆိုတော့ဒီမှာပေါ့နော်ဒီ carrot တို့ဒီမှာ အာလူတို့ဒီမှာ petro တို့อ่ะပေါ့နော်ပုံမှန်လို့မဟုတ်ဘဲနဲ့ဒီလိုမျိုးလေးပေါ့နော်အဲ့လို3ပုံစံကြွကြွလေးဖြစ်နေတာပေါ့အဲ့တော့ကျွန်တော်ဒီဘက်ကအားကျွန်တော်အရင်ရိတ်လိုက်အောင်မယ် okay ဒါပြန်ဆိုင်လိုက်မယ်ဆိုတော့အခုကျွန်တော် mind တွေနဲ့ကျွန်တော်သွားနေရပါတော့ဘာလို့သွားနေရလဲဆိုတော့ဒီမှာ bro တို့ပြကြတစ်ခုရှိလို့ပေါ့နော်အခုဒီမှာကျွန်တော် mind တွေကိုသွားတဲ့လမ်းကိုကျွန်တော်နည်းနည်းပြင်လိုက်တယ်ပေါ့နော်ဒီကိုပုံမြန်အောင်လို့ဆိုတော့ဒီအောက်နားမှာပေါ့ဆိုတော့ဒီမှာပေါ့နော်ကျွန်တော်ဒီမှာ diamond တတုံးတွေ့ထားတယ်ပြီးတော့ဒီမှာလည်းတတုံးတွေ့ထားတယ်ပေါ့နော်ကျွန်တော်တူးတော့မတူးရသေးဘူးကျွန်တော်ပြကျင်လို့ဒီတိုင်းပဲထားထားလိုက်တာပေါ့ဆိုတော့ဒီမှာကျွန်တော်နှစ်တုံးရှိတယ်ကျွန်တော်တူးကြည့်လိုက်မယ်ဆိုတော့1 2 3 4 5 6ဆိုတော့စုပေါင်း diamond 6တုံးပေါ့နော်ပြီးတော့ဟိုဘက်ဟာကျွန်တော်တစ်ချက်သွားတူးလိုက်မယ်ဆိုတော့တယောက်ကမှောက်နေတဲ့အရင်ဆိုတော့ကျွန်တော်အခုစုပေါင်းပေါ့နော် diamond ကျွန်တော်10တုံးရလာတယ်အဲ့ဒီ10တုံးနဲ့ကျွန်တော်ဒီ chest plate ကျွန်တော်လုတ်လိုက်မယ်ဆိုတော့အပေါ်အထိကျွန်တော်အရင်တက်လိုက်အောင်မယ်အရင်ဆုံးဆိုတော့ကျွန်တော်ရလာတဲ့ diamond 10တုံးကျွန်တော် chest plate တစ်ခုလုတ်လိုက်မယ် diamond 2တုံးပို့တယ်ဆိုတော့အချီမှန်ပွင့်သွားပြီဆိုတော့ဒီမှာเนาะကျွန်တော်မြည်ဒါဘလို့ကောမြည်လားမသိဘူးတကောက်မွေးထားတယ်ပြီးတော့သူ့ကို chat လေးတက်ပေးရတယ်ပေါ့เนาะဆိုတော့နောက်ပိုင်းကျရင်ကျွန်တော် name ထည့်ရရင်ဒီကောင်နာမည်ပေးမယ်ဆိုတော့ဘာနာမည်ပေးရမလဲဆိုတာလေးတစ်ချက်လောက် comment ထဲမှာရေးခဲ့ပေါ့เนาะအခုတော့ကျွန်တော်ဒီ diamond နှလုံးကိုကျွန်တော်တင်ထားလိုက်အောင်မယ်ဆိုတော့ကျွန်တော်ဒီနေ့ကကျွန်တော်နိုင်စီစောက်မှာဆိုတော့ကျွန်တော်စီမှာအခုဒီမှာပေါ့နော်ကျွန်တော်စီမှာပစ္စည်းတွေလုံးလုံးလောက်မရှိသေးဘူးဆိုတော့အရင်ဆုံးအဲ့ဒီပစ္စည်းတွေကျွန်တော်အရင်ရှာလိုက်အောင်မယ်ပြီးကျွန်တော်တို့စောက်ခံနေကြရင်ကျွန်တော်ပြန်တွေ့ကြမယ်ဆိုတော့ခဏလောက်စောင့်ပါโอเคဆိုတော့ဒီမှာပေါ့နော်ကျွန်တော်ပြကြတခုရှိတယ်ဆိုတော့ဒီမှာ deep slate ကျွန်တော် mine နေတယ်ဒီမှာပေါ့နော်ကျွန်တော် diamond နေကျွန်တော်ထပ်တွေ့တယ်ဆိုတော့ဒီနေ့ရကျွန်တော်တော်တော်ကန်ကောင်းတဲ့နေ့ပေါ့နော်ဒီမှာ diamond 2တုံးလားမသိဟုတ်တယ် diamond 2တုံးကျွန်တော်တွေ့တယ်ဆိုတော့ကျွန်တော် deep slate ကဘယ်လောက်သေးဆိုတော့ကျွန်တော်ထပ်ပြီးတော့ကျွန်တော် mine လိုက်အောင်မယ်ဆိုတော့ကျွန်တော်ဒီမှာအိမ်ဆောက်ဖို့အတွက်ပစ္စည်းတွေကတော့ရလိုက်ပေါ့နော်ဒါပေမဲ့လောက်လားမလောက်လားကျွန်တော်လည်းမသိဘူးဒီမှာအရင်ဆုံးကျွန်တော်ဒီမှာပေါ့နော်ဒီ cobblestone ကိုကျွန်တော်ဒီမှာ stone ဖြစ်အရင်ကြိုထားရတယ်ဆိုတော့အရင်ဆုံးကျွန်တော်နေရာလိုက်ရှာလိုက်အောင်မယ်ပေါ့နော်ဘယ်နားမှာဆောက်ရင်ကောင်းမလဲဆိုတော့maybeဒီနားလေးကတော့ကြည့်အောင်ဆိုတော့ကျွန်တော်ဒီနားမှာကျွန်တော်စောက်လိုက်မယ်ပေါ့နော်ရွာနဲ့တိတ်ဝေးတဲ့နေရာမှာကျွန်တော်စောက်လိုက်မယ်ဆိုတော့ဒီမြေကြီးကိုကျွန်တော်အရင်ရှင်းရမယ်ဆိုတော့ကျွန်တော်ရှာဘက်တစ်ခုလုံးမရမယ်
few moments later. တေးဆိုကျွန်တော်ဒီမှာမြေကြီးရှင်းလိုက်တာပေါ့နော်မြေကြီးရှင်းပြီးသွားတဲ့အချိန်မှာကျွန်တော်စီမှာဒီမြေကြီးတွေပေါ့နော်ကျွန်တော်ဒီမှာ3သက်ကျော်ဖြစ်သွားတယ်ဆိုတော့ခေဆိုကျွန်တော်ဒီနေရာမှာစဆောင်မယ်ဆိုတော့ကျွန်တော်အရင်ဆုံးခေဆိုကျွန်တော်တို့စောင့်နေကြတဲ့အတိုင်းကျွန်တော် base in ချမယ်ပေါ့နော်ဆိုတော့ကောင်ကကျွန်တော်6 block စီပေါ့နော်1 2 3 4 5 6 9 10 9ဒီမှာဒီခါကျွန်တော်6 block မဟုတ်တော့ဘူးထင်တယ်6 block မဟုတ်ကျွန်တော်9 block တယ်ပေါ့နော်ဆိုတော့ကျွန်တော်ဒီမှာပူနေတဲ့2 block ကျွန်တော်ပြန်ဖြတ်လိုက်မယ်ဒီဆိုတော့ဒီ1 2 3 4 5 6 9 block ရပြီပေါ့နော်โอเค9 block ဆိုတော့โอเคဟုတ်တယ်9 block ဆိုတော့ဒီဘက်ကိုလည်းကျွန်တော်9 block ပေါ့နော်1 2 3 4 5 6 9ဒီအမြင့်ကိုကြောက်ကျွန်တော်တို့12 block လောက်ကျွန်တော်လုပ်မယ်ဆိုတော့1 2 3 4 5 6 9 10 11ဒါအမြင့်ပေါ့နော်ဒီတော့ကျွန်တော်ဘယ်လိုပြန်ဆင်းရโอเคဒီမှာ12 block ကျွန်တော်ဒီຢာတွေအကုန်လုံးကျွန်တော်ဒီအပြည့်လိုက်ဖြည့်လိုက်မယ်ပေါ့နော်ဆိုတော့ဖြည့်ပြီးကျွန်တော်ပြန်တွေ့မယ်โอเคဆိုတော့ကျွန်တော်ဒီမှာပေါ့နော်ကျွန်တော် cobblestone တွေကျွန်တော်မလောက်လို့ကျွန်တော်လာတူးတာပေါ့နော်တူးနေနေကျွန်တော်ဒီမှာဝါကျွန်တော်ဒီမှာ emerald လေးတစ်လုံးလာတွေ့တယ်ပေါ့နော်ကျွန်တော်ဒါလေးကိုကြာတော့ကျွန်တော် pickaxe မှာ skill dash ရမှာကျွန်တော်တူးမှာဆိုတော့အခုတော့ဒီတိုင်းလေးကျွန်တော်ထားခဲ့လိုက်မယ်ကျွန်တော်စီမှာရှိတဲ့ဒီ cobblestone တွေကျွန်တော်အရေးသွားကြိုလိုက်အောင်မယ်ပြီးလို့ရှိရင်ဒီ stone ပြအောင်လောက်အောင်မယ်ဆိုတော့ဒီမှာပေါ့နော်ကျွန်တော်ရဲ့နိုင်စီကဒီမှာကာတာကဒီမှာနှစ်ချမ်းပဲပြီးသေးတယ်ပေါ့နော်ကျန်တဲ့တစ်ချမ်းကြံသေးတယ်ကျန်တဲ့နှစ်ချမ်းကြံသေးရပေါ့နော်ဆိုတော့အဲ့ဒါကိုကျွန်တော်ပြီးအောင်ကားလိုက်အောင်မယ်ဆိုတော့ကျွန်တော်ဒီမှာကျွန်တော်၄ဘက်လုံးကကျွန်တော်ပြီးသွားပြီဆိုတော့ကျွန်တော်ဒီမှာတစ်ဆင့်ဆောက်ရမယ်တစ်ဆင့်ကဘယ်လိုဆောက်မလဲဆိုတော့ကျွန်တော်ပြမယ်ဆိုတော့ကျွန်တော်စီမှာဒီ spruce ဘူးနဲ့ကျွန်တော်ဆောက်ရမှာပေါ့နော်ပြီးတော့အရင်အပေါ်တက်လာဆိုတော့ဒီမှာပေါ့နော်ကျွန်တော်ဒီလိုလေးကာမယ်ပေါ့โอเคဆိုတော့ဒီလိုရပြီဆိုရင်ကျွန်တော်ဒီမှာတစ်ဆင့်ဆောက်မယ်ဆိုတော့ဒီမှာပေါ့နော်ကျွန်တော်9 block ကျွန်တော်တစ်ဆောက်ရမယ်ဆိုတော့1 2 3 4 5 6 9โอเคဆိုတော့ဒီမှာ9 block ရပြီနေရောကျွန်တော်ဒီလိုလေးကျွန်တော်လိုက်ထည့်လိုက်မယ်ဒီမှာကျွန်တော်ဒီမှာဒီလိုကာပြီးွားပြီဆိုရင်ကျွန်တော်ဒီမှာပေါ့နော်ဒီအလဲကောင်3ခုကိုကျွန်တော်ဒီလိုဖောက်လိုက်မယ်โอเคနေရောဒီကျွန်တော်ဒီလိုဖောက်လိုက်မယ်ပေါ့နော်ဖောက်ပြီးွားရင်ကျွန်တော်ဒီဘက်လေးကျွန်တော်ပြန်ကာလိုက်အောင်မယ်အဲ့လိုရပြီဆိုရင်ကျွန်တော်ဒီပေါ့နော်ဒီလဲကောင်မှာကျွန်တော်တို့3ပေါက်ဒါဘာလောက်တာလဲဆိုတော့ဒါပဒင်းပေါက်ပေါ့နော်ပဒင်းပေါက်ကြီးတစ်ခုပေါ့အဲ့လိုကာဖို့ပေါ့ပဒင်းပေါက်အကြီးတစ်ခုရယ်ပြီးလို့ရှိရင်ဒီဘက်တွေကိုလည်းကျွန်တော်အဲ့လိုပဲဆက်ပြီးတော့လုပ်လိုက်တော့မယ်ဆိုတော့โอเคဆိုတော့ကျွန်တော်အပေါ်တက်လိုက်မယ်ဆိုတော့ဒီပေါ်မှာလဲကျွန်တော်ဒီတိုင်းပဲထားလုပ်လိုက်မယ်โอเคဒီလိုရပြီဆိုတော့ကျွန်တော်ဒီမှာစပြီးတော့ကျွန်တော်တို့နိုင်ကြီးကိုစောက်ရတော့မှာပေါ့နော်နိုင်ကြီးစောက်ရမယ်ဆိုတော့ကျွန်တော်ဒီမှာတသားအဖြူကတိတ်မလောက်ဘူးဆိုတော့ကျွန်တော်တသားထခုတ်အောင်မယ်ဒါပေမဲ့အရင်ဆုံးကျွန်တော်ဘေးတွေကိုကျွန်တော်အရင်ကာခဲ့မယ်နိုင်ကြီးကဘယ်လိုစောက်မလဲဆိုတော့โอเค
ထိန်နေဆိုတော့ဒါဒီလိုကသိမကောင်းဗျကျွန်တော်ဒီလိုလေးလောက်လိုက်မယ်ပေါ့နော်ဒီလိုလေးကကျွန်တော်စိတ်တင်ပိုလာမယ်လို့ထင်တယ်ဘာဖြစ်လို့လဲဆိုတော့ဒီပေါ်မှာကျွန်တော်နိုင်တင်မှာဆိုတော့ဒီနားမှာတသားကြီးနဲ့ဆိုကျွန်တော်ဟောပါကြောက်တော့ကြီးနဲ့ဆိုကျွန်တော်သိမလာဘူးလို့ကျွန်တော်စိတ်ထဲထင်တယ်ဆိုတော့ဒီနားလေးကျွန်တော်တသားရင်လိုက်ဖြည့်လိုက်မယ်โอเคဆိုတော့ဒီမှာရပြီဆိုတော့ဒီမှာကကျွန်တော်နေအောင်ကျွန်တော်အရင် no crafting ဒီဘက်မပါလာဘူးโอเคဒီတိုင်းပဲလောက်လိုက်တော့မယ်ဆိုတော့ခဏလေးကျွန်တော်အရင်ဆုံးကျွန်တော် stair တွေအရင် craft မယ်ပေါ့နော် stair craft မယ်ဆိုတော့ okay ဒီမှာကျွန်တော် stair ရပြီပြီးရင် crafting table တွေဖြတ်လိုက်မယ် okay ဒီမှာကျွန်တော်တို့အရင်ဆုံးဒီလိုအရင်1နဲ့3ပြီးရင်ဒီမှာခဏလေးဒီလိုလေးကာလိုက်မယ်ကာပြီးသွားလို့ရှိရင်ပြီးရင်ဒီမှာ3ခုပေါ့နော်ဒီဟာက4ဘလော့ပြီးလို့ရှိရင်5ဘလော့6ဘလော့ဒီအတိုင်ရပေါ့နော်ကျွန်တော်6ဘလော့โอเคဒီမှာ6ဘလော့ပြီးရင်ကျွန်တော်တို့ဒီမှာဒီလိုတက်လိုက်မယ်အဝိတ်မဟုတ်ဒီမှာတက်မှာဒီအပေါ်ဆုံးမှာမတက်ဘူးပေါ့နော်ဘာဖြစ်လို့လဲဆိုတော့အဲ့ပေါ်ဆုံးမှာကျွန်တော်တက်သားထပ်ပိတ်မှာဆိုတော့ဒီမှာတက်လိုက်မယ်โอเคပါဆိုတော့ကျွန်တော်အပေါ်ကနေပြုတ်ကြပြီး short ရပါတော့ short ရဲ့အချိန်မှာဒီမှာကျွန်တော်ပစ္စည်းနာဒီမှာ creeper တကောင်လာရောက်နေအဲ့ creeper ရဲ့တော်တော်ဆိုးနေပြီခဏဖြစ်နေပြီပေါ့နော်သူကတစ်ခါလဲမဟုတ်နှစ်ခါလဲမဟုတ်ကျွန်တော်နားမှာဆိုအမြဲတမ်း creeper လာပေါ်တယ်ဆိုနေရောโอเคဆိုတော့ကျွန်တော်ပစ္စည်းကျွန်တော်အရင်ပြန်လိုက်အောင်မယ်ကျွန်တော်အရင်ဆုံးပေါ့နော်ကျွန်တော်ဘာလို့အောက်ဆင်းလဲဆိုတော့ကျွန်တော်ဒီမှာကျွန်တော်တက်သားမလောက်လို့ကျွန်တော်အရင်ဆုံးတက်သားရင်လာခုတ်တာပေါ့နော်โอเคဆိုတော့ဒီမှာကျွန်တော်ရောက်ပြီဆိုတော့ခဏလေးကျွန်တော် grass block အရင်ယူလိုက်မယ် grass block ယူပြီးတော့ဒီလိုအရင်ခဏကာလိုက်မယ်ပြီးတော့ဒီမှာပေါ့နော်ဒီလိုလေးကျွန်တော်ရှီးဖြုတ်မှရမယ်တင်တယ်ဒီဆိုဒီလိုပေါ့နော်ကျွန်တော်ဒီဘောကျွန်တော်အပြည့်ကာမှာဒီပြင်ကျွန်တော်ဒီမှာတောက်ဒီလိုလိုက်ပိတ်လိုက်မယ်ဒီဆိုကျွန်တော်ဒီလိုလေးရပါပြီဒီလိုလေးရပါရင်ကျွန်တော်ဒီဟာတွေကျွန်တော်ဒီလိုလိုက်ပြီးတော့ဒါဘလို့ခေါ်လဲတော့မသိဘူးပေါ့နော်ဒီလိုလောက်လိုက်မယ်ဒါတွေကုန်ကျွန်တော်ဒီလိုလိုက်လောက်လိုက်မယ်လောက်ရဒီလိုလေးရပါပြီဆိုရင်ကျွန်တော်တို့လောက်ရမှာကဒီမှာကျွန်တော်ဒီဟာလေးပေါ့နော်ဘတ်တွန်လေးကျွန်တော်တို့3ခု3လေးလီ12ခုဆိုတော့ကျွန်တော်12ခုအရင်လောက်လိုက်မယ်ဟိုဒီမှာ12ခုကွက်တီပဲပေါ့နော်ပြီးလို့ရှိရင်ဒါရင်လောက်လိုက်မယ်ပြီးဒီမှာ3ခုဒီမှာ3ခုဒီမှာလည်း3ခုပြီးလို့ရှိရင်ကျွန်တော်တို့ဒီမှာကျွန်တော်တို့အရင်ဆုံး fence လုပ်ဖို့လိုပါ fence ကဒီမှာ fence ပြီးလို့ရှိရင်ပစ္စည်းတွေကများနေ okay fence ပြီးလို့ရှိရင်ကျွန်တော်တို့ဒီဟာပေါ့နော် fence gate တစ်ခု okay အဲ့ပြီးသွားလို့ရှိရင်ကျွန်တော်တို့ဒီလေကောင်မှာကျွန်တော်တို့ဒီလိုတက်လိုက်မယ်ဒီလိုပြီးလို့ရှိရင်ကျွန်တော်ဒီမှာဒီလိုဒီဆိုဒါနိုင်ကျွန်တော်တို့ရပါပြီရပါပြီဒီမှာကျွန်တော်ခဏကျွန်တော်အောက်ဆင်းပြမယ်အေးတော်သေးသေးတော့မလို့
Okay ပေါ့နော်ကျွန်တော်ဒီမှာဒီလိုရသွားပြီဒီမှာတော့နိုင်ပုံစံလေးကျွန်တော်ရပါပြီဆိုတော့ channel ၄ပေါ့လဲကျွန်တော်အဲ့လိုဆက်လုပ်လိုက်မယ်ပေါ့နော်ပြီးရင်ကျွန်တော်တို့ပြန်တွေ့ကြမယ်ကျွန်တော်ဒီမှာပေါ့နော်ကျွန်တော်အမိုးဆောက်မယ်ဆိုတော့ကျွန်တော်ခဏဒါလေးရေလှုပ်လိုက်အောင်မယ်ဒီဟာလေးပေါ့နော် Okay လာလာဆိုတော့ကျွန်တော်လောက်မယ်ထင်တယ်ဆိုတော့ကျွန်တော်အမိုးဆောက်မယ်ဆိုတော့ကျွန်တော်တို့ MV လောက်ရမယ်ပေါ့နော် MV ကဘာလို့လောက်ရမလဲဆိုတော့ကျွန်တော်တို့ခေါင်မိုးမှာကျွန်တော်တို့အလှဆင်ဖို့အတွက်တက်ရမယ်ဆိုတော့ကျွန်တော်ဒီမှာ ion နေမရှိဘူးဆိုတော့အရင်ဆုံးကျွန်တော် ion နေရင် mind တွင်းထဲမှာသွားမှန်းလိုက်အောင်မယ်ပြီးပြန်တွေ့မယ်ဆိုတော့ကျွန်တော်ဒီမှာ ion 2ဖို့တော့ကျွန်တော်ရောက်လာပြီပေါ့နော်ဒါပေမဲ့ဘာလို့ကျွန်တော်ဒီလိုမျိုးတဘာဝ mind တွင်းနဲ့လာလဲဆိုတော့ ion ကဟိုမှာဆိုရင်ရှားတာတော်တော်ခက်တယ်ပေါ့နော်ဒီတဘာဝ mind တွင်းမှာဆို ion တွေ့နိုင်ကြပိုများတယ်ဆိုတော့ကျွန်တော် ion နေအရင်လိုက်တူးလိုက်အောင်ပြီးကျွန်တော်ပြန်တွေ့ကြမယ်အေးဆိုတော့ဒီမှာပေါ့နော်ကျွန်တော် ion နေတူးလိုက်တာတူးကောင်းတဲ့တူးကကျွန်တော်ဒီမှာ ion 53တောင်ဖြစ်သွားတယ်ပြီးတော့ကျွန်တော်ဒီမှာ line နေပေါ့နော်ကျွန်တော်ရဲ့ဒီမှာ mind တွင်းရှိရဲ့အပေါကျွန်တော်ပြန်ရောက်သွားတယ်ဆိုတော့ဒီကနေပဲကျွန်တော်တက်လိုက်တော့မယ်အေးဆိုတော့ကျွန်တော်ရလာတဲ့ ion လေးကျွန်တော်အရေးကြိုလိုက်မယ် Okay ဆိုတော့ဒီမှာပေါ့နော်ကျွန်တော် ion တွေကြိုနေတဲ့ချိန်တွေမှာကျွန်တော်ဒီဟာလေး trap door ကိုကျွန်တော်အရင်သွားတက်လိုက်အောင်မယ်ဘာမှတက်မလဲဆိုတော့ဒီမှာပေါ့နော်ဒီနားလေးဒီမှာတက်မှာဒီမှာတက်မှာပေါ့နော်ကျွန်တော် trap door တွေကဆိုတော့ဒီအပေါ်မှာလည်းကျွန်တော်ထပ်ပြီးတော့တက်လိုက်မယ်ဟေးဒီကျွန်တော်စိတ်ထင်တော့ကျွန်တော် trap door ကကျွန်တော်မလောက်ဘူးလို့တော့ကျွန်တော်ထင်တာပဲဆိုတော့ပြန်ပြီးတော့ကျွန်တော် sync crab ရဲ့ချိန်တိုင်းကျွန်တော်တခါတည်း unv ပါလုပ်ပြီးတော့ကျွန်တော်အမိုးစောက်လိုက်မယ်ပေါ့နော်ခေးရထင်နေတိုင်းပဲ trap door တွေမလောက်ဘူးပေါ့နော်ဆိုတော့တစ်ခေါက်ပြန်ပြီးတော့ sync crab လိုက်မယ်ပြီးဆိုဒီမှာကျွန်တော် MV ရမယ်ပြီးလို့ရှိရင် MV ပြီးကျွန်တော် hopper လို့မှမသိဘူး hopper လားကျွန်တော်ဘယ်လိုခေါ်လဲဆိုတော့ရဟုတ်တယ် hopper ကျွန်တော် chest လုံးလို့မယ် Okay မှာ chest ရပြီဆိုတော့ကျွန်တော် hopper တစ်ခုလောက်လိုက်မယ်ပြီးကျွန်တော်ဘားတိုင်လောက်မယ်ဘားတိုင်ကဘယ်လိုလောက်ရတာ6ခုမှရမှာဆိုတော့ကဲကွက်တီပဲဒီမှာ6ခုရပြီဆိုတော့ဒီမှာဘားတိုင်းဝဲနေကျွန်တော်ဘားတိုင်းရှိသေးတယ်တော်သေးတယ်ကျွန်တော်ဘားတိုင်းထက်ခရက်မီတော့မလို့ဒီမှာဘားတိုင်းကျွန်တော်ဒီမှာကြံသေးရပါတော့โอเคဆိုတော့ဒါနဲ့ပဲကျွန်တော်အရင်သွားဆောက်လိုက်အောင်မယ်ဒီဆိုဒီမှာရပြီဆိုတော့ကျွန်တော်ဒီမှာပေါ့နော်ကျွန်တော်အရင်ဆုံးဒီမှာ stair ကိုကျွန်တော်ဒီကိုလိုက်ကားလိုက်မယ်ပြီးသွားလို့ရှိရင်ကျွန်တော်ဒီမှာနောက်တစ်ဆင့် stair ကိုထပ်ပြီးတော့ထပ်ကားရမယ်ပြီးသွားလို့ရှိရင်ကျွန်တော်ဒီမှာဒီရပါတော့ဒီလို Okay ဆိုတော့ဒါကိုကျွန်တော်ဖြတ်လိုက်မယ်ရပြီဆိုတော့ဒီရကိုကျွန်တော်ဒီလိုကာလိုက်မယ်Okay ဆိုတော့ဒီမှာကျွန်တော်ဒီလိုပြီးသွားရင်ဆိုရင်ကျွန်တော်ဒီမှာပေါ့နော်1 2 3 4ပြီးကျွန်တော်ဒီလိုလေးလိုက်ကာလိုက်မယ်ပြီးရင်ဒီမှာ2ခုပြီးဒီဘက်မှာ2ခုကျွန်တော်ပြီးလို့ရှိရင်အဲ့ပေါ်မှာကျွန်တော်ဒီလိုထပ်ပြီးတော့ကာလိုက်မယ်
okay ပြီးသွားလို့ရှိရင်ကျွန်တော်ဒီပေါ်မှာဒီလိုသလုံးပြီးရင်ဒီလိုပြီးရင်ကျွန်တော်တို့ hopper ပြီးရင်အဲ့ hopper ပေါ်မှာ NV ပြီးလို့ရှိရင်ကျွန်တော်တို့ဒီရတတိုင်းပြီးရင်ကျွန်တော်ဘားတိုင်းတက်လိုက်မယ်ပေါ့နော်နော်ဒီဘက်မှာကျွန်တော် brain ပေါက်တွေကျွန်တော်လောက်လိုက်ပြီးဆိုတော့အခုကျွန်တော်ဒီရတကားကိုကျွန်တော်လုပ်မယ်အရင်ဆုံးတော့ကျွန်တော်အရင်ဆုံးညဘက်ရောက်နေပြီးတော့ကျွန်တော်အရင်အိတ်လိုက်အောင်မယ်ဆိုတော့ဒီမှာမီးလုံးလေးကျွန်တော်ထုံးခဲ့မယ်ပြီးကျွန်တော်အရင်သွားအိတ်လိုက်မယ်ပြီးဆိုတော့ဒီမှာဒီလိုလေးတက်လိုက်မယ်တက်လိုက်ပြီးသွားရင်ဟိုတခါချက်ချန်ဆောက်တော့လိုမျိုးပဲဒီလိုမျိုးတစ်ဆင့်ပြီးတစ်ဆင့်တက်သွားမယ်ဒါကိုလည်းတစ်ဆင့်ပြီးတစ်ဆင့်ဒါတွေကတော့ကျွန်တော်လိုက်ပေးလိုက်မယ်ဒီနှစ်ခုတော့ကျွန်တော်ဖြတ်လိုက်မယ်ပြီးရင်ကျွန်တော်ဒီမှာတကားတက်လိုက်မယ်ဒီဒါဆိုရင်တော့ကျွန်တော်တို့ရဲ့နိုင်စင်ကြီးကပြီးသွားပြီပေါ့နော်ကျွန်တော်အဝေးကနေတစ်ချက်လမ်းပြမယ်ဒီဆိုဒီမှာနိုင်စင်ကြီးပေါ့နော်ကျွန်တော်ပြီးသွားပြီဟိုမပြီးသေးဘူးမှာမြေကြီးတော့နေကြံသေးကျွန်တော်တွားဖြတ်လိုက်အောင်မယ်โอเคအခုမှတကယ်ပြီးတယ်ပေါ့နော်ဆိုတော့ဒီမှာကျွန်တော်အပေါ်ဈေးကနေပြီးတော့ကျွန်တော် view line ကြည့်လို့ရတယ်ကျွန်တော် site ခင်းတော့ရှိနေပြီဆိုတော့ site ခင်းရင်သွားရိတ်လိုက်မယ်ကျွန်တော်ဒီမှာပေါ့နော်ကျွန်တော်စီမှာဒါတော့ကျွန်တော် site ခင်းကထွက်တဲ့ရသမျှအကုန်ကြည့်ရဲကျွန်တော်ထည့်လိုက်ပြီပေါ့နော်ဆိုတော့ wheat တွေရော carrot တော့အများဆုံးရတာပေါ့နော်ပြီးတော့အာလူတွေလည်းတော်တော်ရလိုက်တယ်ပြီးတော့ကျွန်တော်ဒီမှာနည်းနည်းပဲရတယ်ပေါ့နော်ဆိုတော့ okay အားလုံးပဲဒီဗီဒီယိုလေးကိုကြိုက်နေတဲ့ရင်ကျွန်တော် channel ကို subscribe ပေးခြင်းဖြင့်ကျွန်တော်ကူညီရရောက်ပါတယ်ဆိုတော့အားလုံးပဲနောက်ဗီဒီယိုကြိုင်ကျွန်တော်ပြန်တွေ့ကြမယ်အားလုံးပဲ bye bye